လူတယောက်ကအဖေတယောက်ကိုတားတယောက်ကမိတယ်ဒါတို့ရဲ့လူတန်မှုဆိုတာဘာလို့အဖေကကြောက်တုံကြီးတတုံပေးလိုက်မင်းလူတန်မှုသိချေအဲ့ကြောက်တုံကိုဈေးမှာတော့ရောင်းအဖေကဒီကြောက်တုံကြီးကျွန်တော်ဈေးသာရောင်းရည်စရာဖြစ်မှာပေါ့ဟုတ်ပါဦးတော့ရောင်းကြည့်ပါဒါပေမဲ့မင်းအဲ့ကြောက်တုံကိုမရောင်းလာနဲ့တော့โอเคကျွန်တော်မရောင်းလာပါ तू အဲ့ကြောက်တုံကြီးကိုယူသွားတယ်ကြောက်တုံကိုဈေးအရှိမှာချတယ်သူများကော်ဖီလို့ရောင်းတဲ့အသားငါးရောင်းတဲ့အရှိမှာကြောက်တုံကြီးကိုချပြီးရောင်းတော့ဘသူကဝယ်မှာတော့ယူနယ်လားလို့ပြောမှာပေါ့ဒါပေမဲ့သူ့ကိုတနာတဲ့မိမတက်ကလာကြည့်ပြီးတော့ဘာလို့လဲတော့ဒီကြောက်တုံကိုရောင်းနေတော့ကြောက်တုံရောင်းတော့ဘသူကဝယ်မှာတော့ဒါပေမဲ့နင့်ကတနာလို့နင့်ကြောက်တုံထားခဲ့တော့နင့်ကနှစ်ချက်ပေးမဟောဒီကြောက်တုံကငွေနှစ်ချက်တန်သွားတဲ့ဒါတို့နှစ်ချက်တော့ပေးလိုက်ချင်ပြီဒီကြောက်တုံကိုသူပေးလိုက်ချင်ဒါပေမဲ့သူ့အဖေပြောတယ်မရောင်းနဲ့ဆိုတော့သူအိမ်ပြန်သူ့အဖေသူဝမ်းသာအားရပြောတယ်အဖေရဲ့ဒီကြောက်တုံကိုနှစ်ချက်တောင်းပြီးနေတာရောင်းလိုက်ချင်တာအဖေမြောင်းနေဆိုမရောင်းခဲ့တာငါတာမင်းနောက်တဲ့နေရာသွားကြည့်ပါအပေါင်ဆိုင်ကိုသွားကြည့်ပါဒီကြောက်တုံကိုကျွန်တော်တပောက်မယ်ဆိုအဖေကယူကျွန်တော်ယူနေတယ်ပြောဟုတ်ပေါ့တိုက်မင်းကြောက်တုံကိုအပေါင်ဆိုင်ယူသွားပါအပေါင်ဆိုင်မှာသွားပြတော့အပေါင်ခံတဲ့လူကချိပြောဒီကြောက်တုံကတော့ငါတော့သိနာမလို့ဒါပေမဲ့မင်းလာပေါင်းနေစရဒီကြောက်တုံကတခုခုတမိုးရှိလို့ပဲမင်းငါပတ်စံ2000ပြီးမယ်ဒီကြောက်တုံထားတိုင်းမဲ့သူပြန်ယူလာတယ်အဖေဒီကြောက်တုံ2000တန်နေပြီဒါပေမဲ့အဖေပြောလို့ကျွန်တော်ပြန်ယူခဲ့တယ်ငါတားရဲ့သိတော့မလို့ပါဒီကြောက်တုံကပဲမင်းရှောင်းပြတဲ့ကိုယူသွားပါအဖေရဲ့ဒီကြောက်တုံကိုရှောင်းပြတဲ့ယူသွားကျွန်တော်ယူတယ်လို့ပြောဟုတ်ပါတားရဲ့မင်းယူသွားကြည့်ပါအဲ့ကြောက်တုံကိုပဲရှင်းအောင်ပြတဲ့ကိုယူသွားပါတယ်ယူသွားတဲ့အခါမင်းဒီကြောက်တုံကိုထားခင်မယ်ဆိုငွေ2000ပေးမယ်အမပြီးတော့အိမ်ပြန်ပြည့်တဲ့အဖေရှင်းအောင်ပြတဲ့ကတော့ဒီကြောက်တုံကိုဘာမှမဟုတ်တဲ့ကြောက်တုံတစ်ခုကိုငွေ2000ပေးနေပြီကျွန်တော်ထားခဲ့ကြလိုက်တာအဖေရဲ့ဟုတ်ပါဦးတားရဲ့မင်းနောက်တနေရာစီသွားကြည့်ပါဘယ်နေရာသွားမှာလို့ယတနာကြောင့်ကျင့်တဲ့လူတွေစီသွားကြည့်ပါယရနာကြံကျင်တဲ့လူတွေစီသွားကြည့်တဲ့အခါယရနာကြံကျင်သူကကြည့်ပြီးတော့ဒီကြောက်တုံကတန်ဖိုးမဖြစ်နိုင်တဲ့ကြောက်တုံဖြစ်နေတယ်။အဲ့တော့မင်းတောင်းတဲ့လောက်ပတ်စံငါပြီးပါမယ်။သိန်း200လားသိန်း2000လားငါပြီးပါမယ်။ကြောက်တုံမဲ့လူသဘောထားရင်တော့နှစ်ချက်တန်တဲ့နေရာမှာပဲနေရမယ်။2000တန်နေရာမှာနေမယ်ဆိုရင်တော့2000တန်ပဲဖြစ်မယ်။2000တန်နေရာမှာနေရင်တော့2000တန်ပဲဖြစ်မယ်။ဒါပေမဲ့ကိုကတန်ဖိုးမဖြတ်နိုင်တဲ့ကိုကိုကိုယရနာပစ္စည်းလို့သဘောထားပါခုနကျွန်တော်ပြောပြီးသားပါပဲတရုသမီးတို့ကိုကိုကိုလည်းတန်ဖိုးရှိတဲ့ကြောက်တုံအနေနဲ့နေမှကိုကိုရန်လည်းတန်ဖိုးရှိကြမှာပေါ့ဆိုပါတော့ကြောင်းပြည့်တဲ့လူနဲ့နေမှဆိုရင်ကြောင်းပြည့်ကြမှာပေါ့ဟုတ်ပြီစာတော်တဲ့လူနားမနေရောစာတော်ကြမှာပေါ့တေးကြတာပေါ့လူတိုင်းကတန်ဖိုးရှိတဲ့ကြောက်တုံအနေနဲ့ပဲနေပါလမ်းခင်းတဲ့ကြောက်တုံအနေနဲ့မနေကြပါနဲ့ဒီထဲမှာကြောင်းပြည့်တဲ့အနားမှာနောက်ပြီးတော့ကျွန်တော်ဟောပြောခြင်းကိုနားထောင်ပြီးတော့နောက်ဆက်ပြီးတော့မနေကြပါနဲ့ဘာလို့လဲကိုယ့်ကိုယ်ကိုယရနာပစ္စည်းလို့သဘောထားပါကျွန်တော်ပြောပြီးသားပါကျွန်တော်ဆယ်တန်းအောင်ခဲ့တဲ့ကောင်မဟုတ်ပါဘူးကျွန်တော်၈တန်းထိပဲကျောင်းနေခဲ့ပါတယ်အင်မတန်ဆိုးပစ်ခဲ့တဲ့လူတယောက်ဖြစ်ပါတယ်ကျွန်တော်သာလန်ခင်းနဲ့နားမပဲနေမယ်ဆိုရင်ကျွန်တော်အခုအချိန်မှာလန်ခင်းကြောက်ပဲဖြစ်မှာပေါ့ဘလို့လို့ယရနာပစ္စည်းဖြစ်မှာတော့ကျွန်တော်ကိုဖတာကိုရှာပါယရနာပစ္စည်းတွေနားမနေပါတယ်ဒါကြောင့်ကျွန်တော်အခုလိုစကားပြောခွင့်ရတဲ့ယရနာပစ္စည်းတစ်ခုဖြစ်လာပါတယ်